တကယ်လို့ raw ကို caching လုပ်လိုက်ပဲဆိုလို့ရှိရင်ကြတော့သူကဘာလုပ်လဲဆိုတော့ရှိသမျှ raw တွေအားလုံးကို
ခုနကပြောဆိုအဲဒီကိုမိုင်းလောမဲ့ခါလေးလောက်ထားတယ်အဲ့တော့ regular expression နဲ့တန်းပြီးတော့စေအောင်မယ်အဲ့ဒီကောင်လောက်ထားတယ်ပြီးရင်အဲ့ဒါလေးအားလုံးဒီ rock collection ဆိုတော့အဲ့ဟိုသူထည့်လိုက်တယ်ထည့်ပြီးတော့အဲ့ဒီကောင်ကြီးကသူက serial လောက်လောက်ပြီးတော့တိန်းထားတာအဲ့ဒါဆိုလို့ရှိရင်ဒီ rock ကို serial လိုက်လောက်ပြီးတော့တိန်းထားတဲ့ဒီ object ဆိုလို့ရှိရင်ဒီပုံစံတိုင်းဖြတ်လာပါတော့နော် serial လိုက်လောက်ပြီးတဲ့ဟာကိုအားလုံးထားတယ်နောက်တစ်ခါကြတော့ခုနပြောလို့အဲဒီ config ကို cache လုပ်မယ်ဆိုရင်အဲ bhp rd san config cache ပေါ့နော်ခုန raw ဆိုလဲ bhp rd san raw cache ပေါ့အဲအဲ့ဒါလေးအားလုံးကြိုက်နေရတယ်တကယ်လို့အဲ့ရနှစ်ခုလုံးဒီ bhp rd san optimize ဆိုပြီးတော့ command တစ်ခုတည်းနဲ့လည်းသုံးရတယ်ဟုတ်အရင် version တွေရောကတော့ဒီ optimize ဆိုလို့ရှိရင်သူကဒီရှိသမျှ class တွေအားလုံးကို follow ပြီးတော့အဲ့ဒီ class တွေအားလုံးကို file တစ်ခုတည်းလုပ်ထားတဲ့ဟာရှိတယ်နောက်ပိုင်းမှာတော့အဲ့ဒီerror handling လောက်ရတဲ့အပိုင်းတွေဘာတွေမှာဟိုပါဖြစ်လို့အဆင်မပြေလို့ဆိုပြီးတော့အဲ့ဒီကောင်ကိုပြန်ဖြုတ်တာလေအဲ့တော့ဒီမှာ php rd set optimize လို့ကျွန်တော်သုံးမယ်ဆိုလို့ရှိရင်ခုနကတော့ config cache ရယ် raw cache ရယ်နောက်ခုဆိုသူကလုပ်ပြီးသွားလိမ့်မယ်နောက်တစ်ခုကကျတော့ဒီ laravel debug ပါပါနော်အဲ့ဒါကတော့ဒါ laravel ရေးသူတော်များလည်းသိပါတယ်အကုန်လုံးတော့ဒီ development မှာဆိုရင်သုံးရတာပဲအဲ့လိုဆိုအဲ့ဒီကောင်ကိုသုံးရင်ကျွန်တော်တို့ကဘာအဆင်ပြေလဲဆိုတော့ကျွန်တော်တို့ဒီ quality benefit ရှိရဲ့ဘာညာနောက်ဒီအချိန်ကြီးအဲ့ဒီ memory စားတဲ့ဟာတွေပေါ့နော်အဲ့ဒါတွေအားလုံးကိုကျွန်တော်တို့အလွယ်တကူချက်လို့ရတယ်။ဘာလို့လဲဆိုတော့အောက်မှာညင်နေရတဲ့ခါကျတော့ဟိုစင်ပြေမှာတော့ quality တွေပါဆိုလဲကျွန်တော်တို့ဒီ fridge ပြရတော့တော့ view တွေမှာ view file ပဲနှစ်ခုဟိုအားလုံးထားတဲ့ဘာတွေကစအကုန်ကြည့်လို့ရတယ်။နောက်တစ်ခါကျတော့ဒီ error လို့ပေါ့။အဲ့ဒီကောင်ကကျတော့ဘာလဲဆိုတော့ဒီ OLN ရဲ့ပုံစံကသူကဒီ relation data တွေပေါ့။အဲ့ဒီကောင်တွေကသူက lazy load ပုံစံနဲ့သုံးတယ်အဲ့ဥမာဆိုရင်ကျွန်တော်တို့ဒီ post ပေါ့ဟာပေါ့ blog တစ်ခုမှာဆိုလို့ရှိရင် post ရှိမယ် post မှာဆိုလို့ရှိရင်ရေးတဲ့အဲ user ရှိမယ်အဲ့ခါကျတော့ post ကိုခေါ်လိုက်တယ်နောက် user ကိုကျွန်တော်တို့ကဒီကားလုံးမဟုတ်ဘဲနဲ့ဒီအိုင်းသုံးတဲ့ခါကျတော့ user လို့သူကခေါ်တော့မှအဲ့တက်ဆိုင်ရ user တွေကိုသူက query လုပ်ပြီးတော့ခေါ်ပေးတယ်လေးစီးလို့ပုံစံပါတော့ကျွန်တော်ဒီဒီကားလုံးကိုဘာလို့သုံးသင့်တာလဲဆိုတော့ကြာဒီအဲ့ဟာနေပတ်သက်ပဲဒီ m+1 တက်တနာရှိတယ်ပေါ့အဲ့ဒီဟာကိုကျွန်တော်တို့ဤကားလို့သုံးပြီးတော့အဲ့လိုအဲ့ဒီပြဿနာတွေမဖြစ်အောင်ကျွန်တော်တို့ကလုပ်လို့ရတယ်အဲဒါကြောင့်အဲ့ m+1 ကတော့တချို့တွေဒီမသိတဲ့သူတွေသိအောင်ကျွန်တော်ထည့်ပြအောင် m+1 ကဘာဘယ်လိုပုံစံမျိုးလဲဆိုတော့ကျွန်တော်1 quality to fetch the and in the root collection တော့ခုနဆိုလို့ရှိရင်ကျွန်တော်ဒီအောက်ကပြထားတဲ့ပုံလေးနဲ့ရှင်းပို့လို့ရှင်းတာပေါ့နော် post ပေါ့ post ဆိုပြီးတော့ကျွန်တော်တို့ခေါ်လိုက်တယ် query တစ်ခါ run လိုက်တယ် post မှာဒီမှာဆိုလို့ရှိရင်တချင်းနဲ့ခေါ်လာတဲ့ခါကျတော့ postစေခုဆိုပြီးတော့ကျွန်တော်လုံးလိုက်တယ်အဲ့ဒါက quality တစ်ခုအပေါ်တစ်ကြောင်းအတွက် 1 ပေါ့ m+1 ပါဆိုလို့ရှိရင်ဒီကောင်က 1 ကိုကိုစားပြုတယ်နောက်ပြီးတော့ကြတော့ဒီ loop ပတ်ထားတဲ့နေရာမှာပါကျွန်တော် post ဆဲရနေပြီးတော့သူ့ရဲ့ relation ဖြစ်တဲ့ user ကိုခေါ်ပြီးတော့ user ရဲ့ name ကိုမှခေါ်ထုတ်ရတယ်အဲ့လိုဖြစ်တဲ့အတွက်ဒီမှာအဲ့ m quality ပေါ့နော်သူအဲ့ချိန်တိုင်း quality လုံးနေရတယ်ဒီမှာဆိုလို့ရှိရင်ကျွန်တော် post ကစေခုလို့ပြောထားတဲ့အတွက်အောက်မှာဒီ post ဆဲရနေပြီးတော့သူ့ရဲ့ relation ဖြစ်တဲ့ user ကိုခေါ်ရင်ဒီ loop တိုင်းမှာခေါ်နေရတဲ့အတွက်နောက်ထပ် quality set ကထပ်ပြီးတော့ run ရလိမ့်မယ်။အဲအဲဒီမှာဆိုလို့ရှိရင်အဲ့ဒီ n ဆိုတာဒီ number ပေါ့နော်ဒီမှာ10ပေါ့တကယ်လို့ post ကအခု20ပါလို့ထားရဲဆိုရင် n က20ကိုကိုစားပြုပါပဲ။30ဆို30ပေါ့။ဒါဘယ်လောက်ဟိုဖြစ်တဲ့ဆိုတဲ့ဟာပေါ်မူတည်ပြီးတော့ n အဲအကြောင်းလို့အဲ့တော့တကယ်လို့အခုဒီအောက်ကဟာပါဆိုရင်ပြဿနာပါလဲဆိုတော့အဲ post ကိုခေါ်လိုက်တဲ့ဟာတခုမှသူ quality တစ်ခါ run ပြီးပါပြီ။နောက်တစ်ခါအောက်က loop ထဲမှာဒီပုံစံတိုင်းဆိုလို့ရှိရင်သူကနောက်ထပ် user ကိုသွားရှာဖို့အတွက်ကို quality က10ပေါ့ run ရတော့တယ်အဲ့တော့စုစုပေါင်း17ခေါက်ဖြစ်သွားတယ်။အဲအဲ့ဒါမျိုးတွေမဖြစ်အောင်ကျွန်တော်တို့အဲ့ဒီ eager လို့ကို30နဲ့ဒီမှာသူပြရတဲ့ဒါကျွန်တော်30ခေါ်ရတာပေါ့နော်။စုစုပေါင်း post 30ကိုခေါ်ရတဲ့အမှာဆိုရင်သူကဘာဖြစ်လဲဆိုတော့ကြတော့ဒီမှာ quality ကကျွန်တော်ကများလေးထုတ်ပြပေးတာ quality က32ခုဖြစ်သွားတယ်။အားလုံးပေါင်းပထမတစ်ခုကတော့သူကပက်ဂျီနေအတွက်အမှာ post ကိုကောက်လုပ်တဲ့ဟာအဲအဲ့ဒါကတော့ဒါကျွန်တော်ရေးရတယ်မှာပါပဲဒါသူကပက်ဂျီနေ function ကလုပ်ရတဲ့ပေါ့။နောက်တစ်ခုကကြတော့မှာ post ကို limit 30လို့ပြီးတော့ခေါ်ထားတဲ့ကောင်နောက်တစ်ခါကြတော့မှာအဲ့ဒီကျန်တဲ့အခု30ကကြတော့ဒီ user ဟာကိုကျွန်တော်ဒီ user id ဘလောက်လဲဆိုပြီးတော့တွဲပြီးတော့ဟောလို့ရတဲ့ကောင်နော်အဲ့ကောင်အခု32ခုဟောလို့ရတယ်အဲ့ဒီအတွက်အချိန်ပို့ပြီးတော့ပြရတာကောနော်ဒါကြတော့ကျွန်တော်ဒီအဲ့ဒီဤကားလို့သုံးထားတယ်အဲ့မှာဆိုရင် quality ကကတော့32ခုစာမှာကျွန်တော် quality 3ခုပဲရှိတော့တယ်ပါ3ခုပဲရှိရတဲ့အတွက်ခုနဟာတဲ့ဆိုင်ကျွန်တော်တို့ quality 29ခောက်တက်တာပေါ့
29 ခေါက်ဆိုအဲ့ဒီ29ခေါက်က database မှာ data များရင်များသလားအဲ့ relation တွေများရင်များသလားကျွန်တော်ပို့ပြီးတော့အချိန်တက်တာပါလိမ့်မယ်တကယ်တကယ် population တွေမှာ ready ပုံမှန်ကျွန်တော်ဒီမှာတက်ခေါက်တယောက်တည်း request လုပ်တယ် testing လုပ်တဲ့ခါကျရင်တော့ဒီနေရာလေးကဘာမှမသိတော့ဘူးပေါ့အဲတကယ်တကယ်ဟိုမှာအများကြီးကပြုံသုံးနေတဲ့အချိန်အဲ့လိုမျိုးတကယ် production မှာ run နေတဲ့အချိန်မျိုးဆိုတော့အဲ့ကောင်ကြီးကဒီ site down ရတာတွေပါလိမ့် server down ရတဲ့ကိစ္စတွေပါလိမ့်အများဆုံးအဲ့ဒီကိစ္စတွေမှာကြုံရတာပေါ့နော်အဲနောက်တစ်ခုကကျတော့ကျွန်တော်ဒီ database ရဲ့ data တွေကိုပေါ့ကျွန်တော်တို့ cache လုပ်ဖို့ performance ပို့ပြီးတော့ကောက်အောင်ကျွန်တော်ဒီဥမာဒီ blog တစ်ခုပေါ့အဲထိသုံးစာများတာမှာကျွန်တော်တို့က post 20ပြတယ်အဲ20ကိုအဲကျွန်တော်ကဝင်ကြည့်လဲဒီ post 20ပဲနောက်တစ်ယောက်ကဝင်ကြည့်လဲဒီ post 20ပဲနောက်ကျွန်တော်က reload လုပ်လဲဒီ post 20ပဲအဲ့ခါကျတော့ဘာလုပ်ရလဲဆိုတော့ကျွန်တော်တစ်ခါဘာလုပ်တိုင်းdatabase ကိုတစ်ခါသွားပြီးတော့ data ဆွဲနေရတယ်အဲ့တော့ကျွန်တော်တို့ကအဲ့ database တွေ data ကို cache လုပ်ထားမယ်ပထမဆုံးအချိန်မှာအဲ့ data မရှိတဲ့ခါကျတော့အဲ့ကောင်ကို cache လုပ်လိုက်ကျွန်တော်ကကြည့်လိုက်တဲ့အချိန်မှာ cache လုပ်ရအောင်ကျွန်တော် reload လုပ်တဲ့အချိန်ကျတော့သူက database ကိုသွားပြီးတော့ query သွားလုပ်ဆရာမလို့တော့ database နဲ့ connect လုပ်ဆရာမလို့တော့ connect လုပ်ဆရာမလို့ဗနဲ့ရှိတဲ့ cache တဲ့ data ကိုပြန်ပြီးတော့ဒီသုံးတယ်အဲ့ဒီအတွက်သူကဒီ performance အများကြီးကွာတော့တော့ကျွန်တော်ဒီ database ဆွဲမှာဆိုလို့ရှိရင် data သွားယူရင်အာတို့ခေါ်လဲတော့ post က2000လောက်ရှိရဆိုရင် post 2000ထဲမှာပါအဲ့ဒီကောင်ကိုတော့ပြန်ယူရမှာအဲအဲ့ဒီတခြားဟာတွေများရှိအောင်ကောင်ကတော့သူက cache တဲ့ data သူယူလိုက်အောင်ပဲအဲအဲ့ဒီအတွက် performance ဘိုင်းမှာအများကြီးတည်တာလဲဒါတော့ဒီ cache တဲ့ဟိုပါတော့ example ပေါ့ကျွန်တော်အဲ့ဒီအပေါ်ဟာမှာဘောမှတ်သားမှာဆိုရင်အဲကျွန်တော်ဒီ post ကိုဒီတိုင်းပဲယူရတယ်နည်းနည်း request ဒီ controller ကိုဒီ method ကိုလာတိုင်းကျွန်တော်ဒီ database ကနေပြီးတော့အခု30တော့သူဆွဲထုတ်ပြီးပြတယ်ပါပဲ။အောက်ကကောင်မှာဆိုရင်ကျွန်တော်ကအဲ့တိုင်းမလို့ချင်တဲ့အတွက်ဒီ cache လုပ်လိုက်တော့ဒီမှာဆိုရင်ဒီဒါမိနစ်ကတော့ကျန်းစောက်ထားရအောင်နော်120အမြဲတမ်းဟိုဟာမဖြစ်နဲ့အဲ့ remote for ever လို့ပါအောင်လည်းတုံးပြီးတော့တိန်းထားလို့ရတယ်။အဲ့ဒီကောင်လေးကကျွန်တော်တို့အတွက်ပြဿနာတော့မဟုတ်ဘူး။ဒါကောကတကယ်လို့ကိုကခဏပဲဟိုမှာ10မိနစ်9မိနစ်ပဲတိန်းဖို့လိုတယ်ဆိုလို့10မိနစ်9မိနစ်ပေါ့။ဒါကတော့ cache ကတော့ကို application ရဲ့ flow ပေါ်မူတည်ပြီးတော့ပြောင်းလဲပြန်ပါမယ်။အဲအောင်ပါဆိုလို့ရှိရင်ကျွန်တော်ဒီ cache remember ပါเนาะဒါကလာပဲ flash ရှင်ပဲဒီကော cache လုပ်ထားတဲ့ data ရှိရဲဆိုရင် cache ကိုပြန်ပေးမယ်မရှိဘူးဆိုလို့ရှိရင်ဒီနောက်ဆုံးအထည်ထားတဲ့ session ကို run ပြီးတော့အဲ့ဒီ data ကို cache ပြန်သိမ်းထားမယ်အဲ့တော့ဒီကောင်ပါဆိုရင်ကျွန်တော်ဒီ post ကိုဒီ page အလိုက်ပါเนาะဘာလဲဆိုတော့ကျွန်တော် pagination နဲ့သွားပါပဲအဲ့တော့ page က page 1လည်းရှိမယ်နောက်တစ် page သွား page 2လည်းရှိမယ်အဲ့ခါကျတော့ကျွန်တော်ဒီ page ကို request ရနေလို့ယူထားတယ်ယူပြီးတော့ကျွန်တော်ဒီမှာcache ရဲ့ name ကိုဟိုမှာ page 1အတွက်ဆိုရင် post 1ပေါ့ page 2အတွက်ဆိုရင် post အဲ post 2ဆိုပြီးတော့ကျွန်တော်အဲ့မှာတင်ထားတယ်ပြီးတော့အဲ့ဒီ cache data ကိုကျွန်တော်ပြန်ပေးတယ်ဒီမှာဆိုရင်ပုံပေါ်မှာကျွန်တော်တို့ဒီ cache မလုပ်တာပေါ့နော် cache မလုပ်ထားတဲ့အခါကျတော့ကျွန်တော်တို့ဒီအချိန်ကအဲဒီမှာဆိုရင်အဲ့ဒီ200ကျော်မီလီစက္ကန့်200ကျော်ကြာတယ်အဲဒီအောက်ကပုံမှာဆိုလို့ရှိရင်ကျွန်တော်ဒီအပေါ်ဘောကြတာဒါပထမဆုံးပေါ့ cache မရရသေးတဲ့အချိန်မရရသေးတဲ့အချိန်မှာအဲ150ကျော်ထားပါဒါတော့တစ်ခေါက်တစ်ခေါက်မှမတူတဲ့ခါကျတော့အဲလိုပုံမှန်အပေါ်အတိုင်းပေါ့အတူတူပဲပေါ့အဲ့ဒီအချိန်မှာနောက်တစ်ခါကျတော့အောက်ကပုံမှာဆိုရင်ကျွန်တော်ဒီ cache ရိုက်ယူရပြီးရတဲ့ database မှာ query သွားလို့ဆရာမရှိတော့ဘူးနောက်လိုမျိုး pagination နဲ့ဟိုလောက်ထားတာဖြစ်တဲ့အတွက်အပေါ်ပုံမှာဆိုရင်ဒီ query ကသုံးခု run ထားသေးတယ်အောက်ပုံမှာဆိုရင် query တစ်ခုမှ run ရအောင်လို့ဘာလို့လဲဆိုတော့ cache တဲ့ data ကိုပဲပြန်ပြီးယူရယူသုံးလာတာအဲကြောင့်မို့ဒီတော်တော့ကျွန်တော်ဒီအဲ့မှာဆိုရင်ပို့ပြီးတော့တိတာတာတော့ဒီဟိုမှာကြီးကြီးလိုက်ဒီ database ဟိုလိုအဲ့အနီလေးနဲ့ကျွန်တော်ဝိုင်းထားရအောင်အပေါ်ပုံမှာဆိုရင်အဲ5 point ကျော်တော့အဲ့ဒီ millisecond ကြာတယ်ဒါ database ကို operation လုပ်တဲ့အချိန်အောက်ပုံမှာဆိုလို့ရှိရင်တော့ဒီ0ဖြစ်သွားပြီဘာလို့လဲဆိုတော့ database ကိုသွားပြီးတော့ connect လဲလုပ်ဆရာမလို့ database ရဲ့ data လဲ share ဆရာမလို့တော့အဲ့ဒီအတွက်ကိုcache ကောင်းပါတဲ့အဲနောက်တစ်ခုကကြတော့ဒီ cache သုံးမယ်ဆိုရင်ပေါ့တကယ်တကယ် production မှာဒါကတော့ application ရဲ့လိုအပ်ချက်အရပေါ့နော်တကယ်တကယ်ဟိုဟာဖြစ်ပြီးဆိုရင်တော့ဒီမြန်တဲ့ပို့ပြီးတော့မြန်တဲ့ cache ကိုသုံးတာက driver ကိုရွေးတာကျွန်တော်တို့ပို့ပြီးဆင်ပြီးတယ်အဓိကနှစ်ခုကဘာရှိနေလဲဆိုတော့ကြတော့ကျွန်တော်ရွေးချက်ကအဲ redis ရဲ့ nan cache ရဲ့နှစ်ခုရှိတယ်အဲဒီ file ကကြတော့ကျွန်တော်ဒီ file အဲ reload တဲ့ write လုပ်တဲ့ဒီ operation ကပြောရရင်နည်းနည်းအချိန်ကြာတယ်
အဲ့ဒီတော့ဒီ redis ကလည်းအတူတူပဲဒီ mangas လိုပဲဒီ data ကို redis ကတော့ store လုပ်ထားတယ် disk ပေါ်မှာဒါပေမဲ့ तू က memory board ခေါက်ခေါက်တင်ထားတာပြီးတော့ memory board ကနေပဲပြန်ပြီးရှာပေးတာဖြစ်တယ်လေဒီကောင်ညံ့ဒီ redis နဲ့ mangas မှာဆိုရင်အဲဟိုကတချို့ cache လောက်ရမယ့်ဘိုင်းတွေကအဲ့ဒီ application ကိုမူတည်ပြီးတော့ရှုပ်ထွေးတာရှိတယ်ဟိုကဒီကောင်အဲ့ array အနေနဲ့တရား array ရမှာအဲ့ခန်းကိုပြန်ပြီးတော့ယူရမယ်ဘာသာလို့ဆိုရင်ဒီ redis ကပုံပြီးအဆင်ပြေဘာလို့လဲဆိုတော့ तू မှာ data typeအဲ့လေးငါမျိုးရှိရပါတော့အဲ့ပုံစံတိုင်းသိင်းလို့ရတယ်ဟုတ်ပါတော့ဒီ MySQL လို့ပြောဆိုရင် integer တို့ string တို့ဒီစုံလို့ပါတော့အဲ့လိုပုံစံမျိုးပေါ့ဒါအတူမှာလည်းအဲ့လိုလေးမျိုးရှိရ mangas ကြတော့မရဘူးဒီတိုင်းပဲ key value ပဲအဲ့တော့ကိုယ့်ကိုပြန်ပြီးပါတော့မှာပိုင်းရှိတယ်အဲ့တော့များသောအားဖြင့်အများစုကတော့ဒီ redis ကိုပဲသုံးတာများတာပေါ့အဓိကဒီ cache အပိုင်းနဲ့ cache အပိုင်းကတော့တခြားဒီအပိုင်းတွေလည်း redis ကိုသုံးပါတယ်အဲ့ database တစ်ခုအနေနဲ့ပြည့်သုံးကြတာလည်းရှိတယ်နောက်တစ်ဆင့်ကျတော့ကျွန်တော်ဒီ application မှာဘာလို့တင်လဲဆိုတော့ဒီကျူးလို့တင်တယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့အချိန်ပေးရတဲ့ test တွေပေါ့အဲ့လိုဟာမျိုးကိုကျွန်တော်တို့ကကျူးတဲ့ကိုထည့်ထားပြီးတော့မှ background ကနေပြီးတော့ကျွန်တော်တို့ပြန်ပြီးတော့ run တင်ဘို့လို့ရှိရင်ဥပမာအခုဒီမှာဆိုရင် example ကျွန်တော်ပြရတော့ customer ကိုဒီ invoice pdf ပို့မယ်အဲ့တော့တခါကျအဲ့ invoice pdf ပြအောင်ကျွန်တော်က pdf ကို generate ထုတ်ရမယ်ပြီးတော့ကအဲ့ဒီကောင်ကို customer စီကို email ပို့ရအောင်အဲ့တော့အဲ့ဒီဟာတွေကတကယ်ပြောရရင်ကြားရပါတော့ကြားလဲဆိုတဲ့တော့သူကဥမာဆိုရင်ကျွန်တော်ကဒီကျူးမသုံးဒါရရုံမယ်ဆိုလို့ရှိရင်ယူသားဒီကောင်အဲ့မှာ PDF လုံးပြီးတော့မှ email ပို့အောင်အဲ့ရမယ်ဒီ machine ကိုသူကယူသားလုပ်တင်နဲ့စောင့်နေရတာကြားရည်ရဲ့အဲ့တော့ဒီကောင်ကျွန်တော်ကကျူးလက်ထည့်လိုက်တဲ့ခါဆိုရင်သူကကျူးထဲမှာဒီလုပ်လုပ်တစ်ခုသတ်မှတ်လိုက်တော့ဒီလုပ်ဥမာဒီမှာဆိုရင် sending invoice ပေါ့အဲ့အဲ့ဒီအလုပ်တစ်ခုကိုကျူးထဲကိုထည့်ထားလိုက်တယ်အဲ့တော့ဒီကျူးထဲကိုဒီထည့်လိုက်တဲ့အချိန်ကကြာပြီးသွားပြီအလုပ်ကသူကသူနောက်ကနေပြီးတော့ကောင်းကြောင်းနဲ့ဖြစ်ဖြစ် supervisor တော့ကောင်းနဲ့ဖြစ်ဖြစ်အဲဒီစောင့်ပြီးတော့ဒီ queue တော့ကို run ထားတဲ့ကောင်လို့ရှိတာပေါ့နော်အဲအဲ့ဒီကောင်ကို queue ပဲချုပ်ထားပြီးတော့အဲ့ကောင်ကို run ထားလို့ရှိရင်အဲ့ကောင်ကလည်းသူကသူဒီဥမာ database queue သုံးလဲဆိုလဲ database ပေါ့အဲအမေဇုံလို့ပေါ့သုံးလဲဆိုလဲအမေဇုံတို့ဘာလို့လဲဟာပေါ့ဟိုတည်ပြီးတော့အဲ့ဒါကိုယူပြီးတော့သူကသူ run ပါလိမ့်မယ်နောက်ွယ်ပါပေါ့နောက်ွယ်ပါ run တဲ့အခါကျတော့ teacher process အခုအနေနဲ့ run ပါလိမ့်မယ်ဖြစ်တဲ့အတွက်ကျွန်တော်ဒီ special response တိုင်းလေးပါလေးကိုထိခိုက်တော့နောက်တစ်ခုအဲ့ကျွန်တော်ဒီ production ဒါကတော့ production တော့နော်အဲ့ကောင်ကိုလုံးသိနေတာကတော့ဒီ assets bundling လုပ်တဲ့ file ပေါ့ဒါကဘာမှခက်ခဲတော့မဟုတ်ပါဘူးဒါတော့မှသူပါပြီးသားလာတော့ miss ကိုကျွန်တော်တော့တော့မယ်အဲ့တချို့တွေကကျွန်တော်တို့တွေ့ရပြီးတော့အဲ့လို project တွေဒီခါကျရင်အဲ့ကောင်တွေကဘာလို့ထားလဲဆိုတော့ဥမာ style file တွေပါလေဆိုရင်လည်းသူကဒီ ambient တော့ဘာလို့လဲမသွင်းမနဲ့တော့သူဒီတိုင်းဟို manual download ဆိုရင်ဆွဲထားတယ်ပြီးတော့အဲ့ဒီကောင်တွေကို public ထဲမှာထည့်ထားတယ်ပြီးတော့အဲ့မှာ bootstrap ဆိုလည်း bootstrap တော့ js ဆို bootstrap တော့ css အနောက်တစ်ခါကြတော့ဥမာဒိတ်ပီကာဆိုလဲဒိတ်ပီကာတော့ကြီးရဒိတ်ပီကာတော့ဆက်ဆိုရှိတဲ့ပြဟာလေးအားလုံးအဲ့လို manual တွေခေါ်ပြီးတော့ချိန်ရတယ်အဲ့လိုလုပ်လို့မရတော့မဟုတ်ရတယ်အဲ့ဒါလည်းပြဿနာတော့ဘာမှမရှိဘူးဒါမဲ့ဒီကောင်လေးအားလုံးကို banner လောက်ရတာ banner လောက်ရရင်ပို့ပြီးတော့ဟောဖြစ်ဒါ file ကတစ် file နဲ့ပဲကျွန်တော်ဒီ request လုပ်ရတာအဲ့တော့ကိုရှိတဲ့ပြဒီ style တွေ style ဆိုရင်လဲ style လိုက်နောက်ရှိတဲ့ဒီ script ဆိုလဲ script file တွေကိုကျွန်တော်ဒီ miss ကိုသုံးပြီးတော့ banner လောက်လို့ရတယ်အဲ့လိုမျိုးလုပ်တင်တော့နောက်ပြီးတော့ကြတော့ဒီassess file ကိုဒီ minify လုပ်တင်တာပေါ့။ဟောလဲဆိုကြတော့ဒီ minify လုပ်လိုက်ရင်ကြတော့ file size ကလည်းပိုသေးသွားတယ်။ပိုသေးသွားတဲ့အတွက်ဒီ loading လုပ်ရတဲ့ဟာကပိုပြီးတော့မြန်လာပဲ။သူကမလို့ဒီဂျာမှာ space တွေပါလည်းမရှိတော့ဘူး။ကျွန်တော်တော့ variable name ကိုလည်း a b တွေပြောင်းလိုက်ပေါ့။အဲ့ကကြတော့ဟိုဥမာအရှိတ်ကြီးတွေ variable name ကအရှိတ်ကြီးတွေဖြစ်နေဖြစ်နေမယ်။ဟိုအဓိပ္ပာယ်ရှိအောင်ပေးရတဲ့ခါကျတော့ဒါအဲ့ဒါတွေအားလုံးကဒီမှာအဲ့ပါ a တွေဖြစ် b တွေဖြစ်ပြီးတော့ဟိုမှာ file ကလည်း space တွေမရှိတော့ဘဲနဲ့အဲ file size ကတော်တော်လေးကျုံသွားတာပေါ့နော်အဲ့ဒီအတွက်ကိုဒီ minify လုပ်တင်တယ်ပေါ့နော်ဒါအဓိက production မှာပဲ minify လုပ်တာကောင်းတယ်ကို develop လုပ်နေတဲ့အချိန်မှာအဲ့ဒီကောင်ကိုသွားလုပ်ရင်ကြတော့ဘာဖြစ်လဲဆိုတော့ဒီကျွန်တော်တို့ error fix ပြန်လိုက်ရတာနည်းတိုက်ပေါက်ပါအဲ့ဒီတော့ရှိရပါအဲ့ဒါတော့ဒါ production မှာဆိုတော့ဒါဘာဟိုကိုအများကြီးဘာလုပ်ကြအောင်လို့ဘောတော့ဒါအကုန်လုံးကပါပြီးသားပဲဒီ MVR run တချို့တွေကကြောက်လဲဒီ server bar run နေတော့ဒီ MVR run ဒီ easy နဲ့ပဲချနေရရှိတယ်ဒါတို့ဟိုဒီဘက်ဒီဘက်လုံးရရှိလို့အဲ့ဒီချိန်ဒီမှာအဲ့လိုမျိုးလုပ်ထားရဲဆိုတော့ဒါတမျိုးပေါ့တကယ်တကယ်ဟုတ်ပြီဟို development လည်းပြီးသွားပြီဟို demo run နေရလည်းမဟုတ်တော့တကယ် production ကိုသွားပြီဆိုရင်တော့ကျွန်တော်တို့ကဒီအဲ့ဒီ ambient run ဒီ UI ရဲ့လုပ်နေလို့သိအဆင်မပြေဘူးနော်အဲ့တော့ကျွန်တော်တို့ဒီ ambient run production ဆိုပြီးတော့ဒါ production လုပ်လိုက်တာနဲ့သူကသူအဲ့မှာကြီးညာထားတဲ့အတိုင်းဒီ file ကိုဗန်လည်းလုပ်မယ်ရုပ်ကူမှာ save ပါ save file ပေါ့အဲ့တော့ဗန်လည်းလုပ်မယ်ပြီးရင် minify လုပ်မယ်အဲ့လိုပုံစံနဲ့ဒီဆောက်လာပါမယ်နောက်တစ်ခု
ဘာနေနဲ့ကျွန်တော်ဒီတိထားတင်တဲ့ဟာပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီကောင်ဒီရဲ့ဘာကြီးအကျအများကြီးတော့မပါတဲ့တော့ကျွန်တော်က tip အနေနဲ့ပဲထည့်ထားတယ်အဲ့ကျွန်တော်ဒီ database သုံးတဲ့ခါကျရင် database ကိုကျွန်တော် index လုပ်တင်တယ်ပေါ့နော်ပုံမှန်အားဖြင့်တော့ကျွန်တော်ဒီ ID ID လို့ခြင်ရတယ် ID ကို primary key ထားလိုက်တယ်အဲ့ခါကျရင်တော့သူ auto index ဖြစ်နေတယ်ဒါပေမဲ့ကျွန်တော်တို့စီမှာဘလော့တစ်ခုမှာကျွန်တော်ဒီ search feature ပါတာပဲအဲ့ဒါဘလော့ရဲ့ထားပါလားဘလော့ရဲ့ title ကိုပဲရှာတယ်အဲ့ဒါဆိုရင်ကျွန်တော်ကဒီ title column ကိုလည်း index လုပ်ပေးတယ်။အဲ့လိုရှိရှိနဲ့ column တွေကိုလိုက်ပြီးတော့ index လုပ်ပေးလို့တော့မရဘူး။အဲ့ဒါကဒီ MySQL တို့ရော SQL မှာတော့မဟုတ်အဲ့ဒီ MongoDB တုံးတော့အဲတစ်ခေါက်အဲ့ဒီပြဿနာရှိရရှိရ။သူက fee တွေကရှားတာလည်းများတဲ့ခါကျတော့တော်တော်များများအောင်အဲ့မှာ index လုပ်ထားတယ်။အဲ့ index တွေကမှဒီအစမ်းလေးတွေရောတစမ်းလေးတွေရောအဲ့လိုကန်ရကန်ထားအောင်ဘာဖြစ်သွားလဲဆိုတော့အဲ့ဒါကြီးကအဲ့ query ကြီးကို run တဲ့ခါကျ data လည်းအရင်များတဲ့ခါကျတော့ကြောက်အောင်ကြောက်တော့ index လုပ်ထိုင်းနေတော့ကြားတယ်ကြားတယ်ပေါ့နောက်ဆုံးကျတော့အဲ့ဒါအဲ့ index တွေအားလုံးလည်းကောက်ဖြတ်ချလိုက်ပေါ့ခုနကတော့အချိန်တက်ပို့ပြီးတော့မြန်သွားအဲ့တော့ index တွေအများကြီးအကုန်ဆွတ်ဆက်ပြီးလုပ်ထားတော့လေအဲ့ဒါပြဿနာရှိရပေါ့ဒါကတော့ဒီ index လုပ်တင်တယ်မလုပ်တင်ဘူးဆိုတာအဲ့ဒီ application ရဲ့လိုအပ်ချက်ညာဆုံးပြန်တော့ပြီးတော့ဒါကတော့ database အပိုင်းရောက်ဝိုင်း database အပိုင်းရောက်အဲ့ဒီ index ဘိုင်းတွေကိုလေ့လာကြည့်တော့ဘယ်လိုမျိုးလုပ်တင်လဲperformance တော့ဘယ်လိုမျိုးလုပ်တင်လဲဆိုတာတွေကိုညလာလို့ရတယ်။အာနောက်တစ်ခုကျွန်တော်ဒီသတိထားတင်တာကတော့ဒီ eloquent တော့ရေးရ။ရေးတဲ့အခါကျတော့တချို့နေရာလေးတွေမှာပို့ပြီးတော့ကောင်းအောင်ရေးလို့ရရတယ်။ဆိုလိုတာ performance နည်းနည်းလေးမဆိုစတော့လေးပဲဖြစ်ဖြစ်ပေါ့။မဆိုစတော့လေးဆိုတော့လည်းအဲအများကြီးဖြစ်လာတဲ့အခါကျရင်အဲမဆိုစတော့လေးတွေကလည်းတော်တော်တုံးနေအောင်အဲ့လိုမျိုးပဲအဲ့လိုမျိုးရေးတင်တယ်ပေါ့နော်ဒီမှာကျွန်တော်အဲဒီတချို့ example ဟိုဟာလေးတွေရှိတယ်။ဒါဆိုရင်ကျွန်တော်ဒီအမ user မှာ post အများကြီးရှိတယ်။အဲ့ဒီမှာကျွန်တော်ကပထမဆုံးတစ်ခုပဲလိုချင်တာ post တစ်ခုပဲပေါ့နော်။ post တစ်ခုပဲကျွန်တော်ကလိုချင်တယ်။အဲကျွန်တော်ဒီမှာအဲ့ဒီအီကားလုံးနဲ့လည်းကျွန်တော်ဟိုမှာမလုပ်ထားဘူး။ဒါပုံမှန်တိုင်းပဲ user ဆိုမှ user တွေက51ပေါ့။အဲ့ပုံစံတိုင်းကျွန်တော်ရှာထားတယ်။အဲ့တော့ဒီလိုအပေါ်ကပုံစံရေးမယ်ဆိုရင် user post ဆိုပြီးတော့ခေါ်လိုက်တဲ့အခါအဲ့ relation ကိုခေါ်လိုက်ရင်ဒီကောင်ကဘာဖြစ်မလဲဆိုတော့ကြတော့အရင်ဆုံးအဲ့မှာသူရဲ့ relation ရှိတဲ့ post အားလုံးကို तू ကယူမယ်ပြီးတော့မှဒီ collection တစ်ခုစောက်လိုက်တာပေါ့အဲ့ဒီရဲ့အနေမှာပြန်ပြီးတော့ဒီအရင်ဆုံး first index ကိုပြန်ပြီး re ပထမဆုံးခန်းကို तू ပြန်ပြီးတော့ပြန်ထုတ်ပေးမယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ဒီအောက်ကပုံစံတိုင်းပေါ့အောက်ကပုံစံတိုင်းရေးမယ်ဆိုဒီမှာ post ဆိုပြီးတော့ဒီ ကွင်းစာကွင်းမင်းနဲ့ခေါ်လိုက်တဲ့ခါကျတော့ပြန်လာတဲ့ကောင်ကဒီ relation object ပေါ့ဒီ query လုပ်တဲ့ object ပေါ့ relation object ဖြစ်တဲ့အဲ့ဒီရဲ့အနေမှာ first ကိုတန်းခေါ်ရင်ကျွန်တော်အဲ့ဒီသူ့ရဲ့ပတ်ဖုံးမဲ့ပို့ပြီးပါဖြစ်တယ်နော်အဲ့ဒါကိုကျွန်တော်ဟောဒီနေ့ပြန်အဲဒါကတော့ဒီကျွန်တော်တော့ဒါဒီမှာ data တော့ဘာမှမထုတ်တာတော့ကျွန်တော်ဒါပြန်ကောင်းခေါ်ထားရဲဆိုတော့ထုတ်တာfirst မှာဆိုရင်ကျွန်တော်တို့ကခေါ်တယ်။ဒီဒါကတော့ user ကိုကျွန်တော်ရှာလိုက်တဲ့အတွက်ဒါ user တွေ run နေကြပါပြီ။ဒီတော့ Okay နောက်ဒါကြတော့ကျွန်တော်ဒီပုံက Okay ဒီအကြောင်းအတွက် run ထားတဲ့ကောင်နော်။ဒီကောင်ကဆိုရင်ဒီမှာဆိုကြည့်လိုက်ရင်မှာ post ပေါ့နော် post ထဲမှာ user id 1ဖြစ်တဲ့ကောင်လေ။အကောင်လုံးအဲ့ဒီကသူ့ရဲ့ကြာတဲ့အချိန်ကဒီမှာ2161 millisecond ရှိတယ်။အောက်ကကောင်ကကြတော့ကျွန်တော်ဒီမှာ relation object ကို direct ခေါ်ပြီးတော့ရေးထားတယ်ပေါ့ဆိုတော့အဲ့ဒီကောင်ကကြတော့ဘာလုပ်လိုက်လဲဆိုတော့ကြတော့ရှိသမျှ user ရဲ့ post အားလုံးကိုလုံးမလုံးတော့လုံးမလုံးပဲနဲ့ဘာလုပ်လိုက်ဆိုတော့ဒီမှာ post မှာ user id 1ဖြစ်တဲ့ကောင်အဲ့ဒီကောင်ကိုပဲ limit 1လုပ်လိုက်တယ်အဲ့တော့ဒီတွေ့ရ data row တစ်ခုတည်းmatch ဖြစ်တဲ့ row တစ်ခုတည်းကိုပဲခေါ်ပြီးသွားတော့ဟိုကောင်ကကြတော့ဥမာ10 row ရှိရင်10 row လုံးခေါ်ပြီးတော့လောက်ရမယ် collection နဲ့ collection နဲ့ထည့်ရပြီးအဲ့ဒီကနေမှပြန်ပြီးတော့ဒီ index account ကိုပြန်ပြီးပေးရအောင်ဒါကကြတော့မဟုတ်တော့သူကဘာလို့ကြံလို့သူကသူနဲ့ match ဖြစ်တဲ့ကောင်ရဲ့တစ်ခုကိုပဲ limit လုပ်ပြီးတော့ row တစ် row ကိုလည်းဆွဲထုတ်လိုက်တယ်အဲ့ဒီကဒီမှာသူ့ရဲ့အချိန် quarter ချက်ကဒီမှာ6ကဒါလို့ဆက်ကြမယ်ရှိပါလားဒီနှစ်ခုမှာအဲ့ quarter ချက်ကများရှိပါဘူးဒါပြန်ကြည့်ရတော့မသိတာပေါ့ဒီကောင်လေးနဲ့ဒီတောင်းလာနှိုင်းရှင်ကြည့်မယ်ဆိုလို့ရှိရင်အဲ့ဒီຢာလေးကတကယ်တမ်းတွေးချင်းအဲ့ဒီကဘာမှမဟုတ်ငါကြရင်ကျွန်တော်တို့လည်းဒီတိုင်းနေလုံးဖြစ်နေတာရှိတာပဲတော့ဒါမှအဲ့ဒီအိုင်းလုံးမဲ့စားနည်းနည်းဟိုဒါကတော့
ရေးတဲ့ချိန်ကျနဲ့သတိထားတာဗျာသတိထားပြီးတော့ဒီလိုမှကိုလွယ်ချက်ရဒီလိုဒီကောင်ဤကားလို့လုပ်ပြီးသားဖြစ်တယ်ဆိုရင်တော့ဒီအပေါ်ပုံစံတက်တာမရှိဘာလဲဆိုတော့လုံးလုံးပြီးသား data base ကိုသွားပြီး quality လုံးရအောင်လို့အဲအဲ့ကောင်ကအဲ့လိုမျိုးလုပ်ပြီးသားကိုဒီလိုကောင်မျိုးသုံးနေဆိုရင်ကြာပြန်တော့လေအဲ့ဒါမှားပြန်အောင်ဘာလဲဆိုတော့ရှိပြီးသားဟာတွေကနေပြီးတော့ဒီ memory ကိုတင်ထားတဲ့ကောင်တွေကနေမယူဘဲနဲ့ data base ကိုသွားပြီးတော့ quality ထပ်လုံနေအောင်ပဲအဲအဲ့ဒါပုံပြီးဟိုပါပြတာပေါ့နော်ဒါကတော့သုံးမဲ့အခြေအနေပေါ့မလို့ဒီပုံမှာဆိုရင်ကျွန်တော်ဒါဤကားလုံးမလုပ်ထားရတဲ့အတွက်ဒီပုံစံဒီအပေါ်ပုံစံတိုင်းသုံးတာတဲ့အောက်ကပုံစံနဲ့သုံးတာဟာပို့ပြီးတော့ဒီအချိန်နည်းနည်းလေးဟောပြောတာပါနော်အဲအဲ့လိုမျိုး quality လေးများလာရင်တော့သုံးတဲ့သူတွေကပြိုင်သုံးနေတဲ့အချိန်မှာများမယ်ဆိုရင်ကျွန်တော်ဒီအဲ့ဒါ speaker နဲ့လည်းတိတာပါပေါ့ဒီတယောက်တည်း quality တိုင်းသုံးနေတာကတော့လူလေး10ယောက်15ယောက်လောက်သုံးဘိုင်းသုံးနေရင်လည်းတိတ်မတိတာပေါ့ database နည်းနေတဲ့အချိန်ဆိုရင်လည်းတိတ်မတိတာပေါ့ဥပမာ database ကရှိလာပဲဥပမာအများကြီးအဲတိုင်းရောဥပမာ million တွေဘိုင်းနဲ့ချီလာမယ်ဆိုလို့ရှိရင်အဲ့ဒီထဲမှာလုံအောင်ရဲ့ operation တိုင်းကအများကြီးဟောပြောသွားလိမ့်မယ်ဒါတော့ဒီ first quarter ကို recommend ပြပါမယ်။နောက်တစ်ခါကျတော့ကျွန်တော်ကအောင်ပါကောက်လုပ်မယ်ပေါ့။ဟာပေါ့ user ရဲ့ profile user ရဲ့ profile မှာအဲကျွန်တော်ကပြတယ် user မှာ post ဘယ်လောက်ရှိရအောင်။အဲဒီကောက်လေးပဲပြမှာ။အဲသူက post save ရှိတယ်အခုတည်းကရှိတယ်။ဒါပဲ post save ကိုပြချင်မှလည်းပြမယ်။အဲမဟုတ်လည်း post ကရှိမြအကုန်တော့ပြလို့ပဲလွယ်တော့ဒါမှအဲ့တော့သုံးလောက်ပဲပြရတယ်ပြမယ်။အဲဒါမျိုးအဲ့ဒီတော့ထားလိုက်တော့ဒီမှာ post မပြလို့ထားလိုက်။အဲကျွန်တော် user မှာ postဘယ်နှဖို့ရှိရဆိုတော့ပဲကျွန်တော်ဒီကောက်လေးပဲပြကျင်တာခဏလေးပဲအဲ့ခါကျတော့ user ကိုကျွန်တော်ဟာပါတော့ user ကိုရှာလိုက်တယ်အဲ user တွေ့ပြီအပေါ်ပုံစံတိုင်းဆိုရင်ကျွန်တော်ဒီ post အဲ့ဆိုရင်ခုနကပုံစံတိုင်းပဲသူကရှိသမျှဒီ user ရဲ့ post တွေအားလုံးကို database ကနေဆွဲထုတ်ဥမာ10ခုရှိရဆို10ခုလုံးဆွဲထုတ်ပြီးတော့ collection ထဲထည့်ပြီးတော့အဲ့ဒီ collection ကိုပြန်ပြီးတော့ကောက်ပြန်လုပ်ပြီးတော့အဲ့ဒီ data ကိုပြန်ပေးတာဒါ collection တွေကမတက်လို့ကြပါနော်အောက်ကပုံစံတိုင်းဆိုရင်ဒီ post ကျွန်တော်ပြောတဲ့ဒီ relation object ကိုခေါ်တယ်ပြီးတော့အဲ့ဒီကနေပြီး query ကိုတန်ရမ်းတယ်ဟာအဲ့ဒါတော့ဒီ count တော့ count တော့ဆိုရင်ဒီမှာပထမပုံစံတိုင်းကျွန်တော်ရေးရဆိုလို့ရှိရင် 2.07 ဒါမီလီစက္ကန့်ကြာတယ်အဲ့ဒီချိန်တိုင်းရလို့ရတယ်အောက်ကပုံစံတိုင်းကျွန်တော်တို့ဒီရေးမယ်ဆိုလို့ရှိရင်ဟာ880ဒါလို့စက္ကန့်ပဲကြာတော့တယ်ဒါအချိန်ရတာဒီမှာဆိုလို့ရှိရင်ဒီက2 millisecond ကြာမယ်အဲတော့ဝက်လောက်ကျွန်တော်ဒီအဲ့လိုတက်တာဝါတာပေါ့နော်အဲအဲ့ဒီဟာတွေရှိအဲ့ဒါတွေကတုံတန်ဒီကျွန်တော်ရေးတဲ့အခါကျရင်သတိမထားမိတဲ့ဟာတွေဘာလဲဆိုတော့အာဒီကလို့ဆိုဘယ်သူကမှတုံတန်အများစုကဒီတိုင်းရေးကြတာနည်းတယ်ဗျဒီလိုပုံစံမျိုးရေးကြတာပဲများတယ်သူကရှိတဲ့အခါကျရင်ဒီ IU ID relation object ကြီးကနေတန်းပြီးတော့ quality တန်း run လို့ရတဲ့ဟာအောင်ပဲလို့သတိမထားမိကြတာသတိမထားမိကြတယ်အဲ့လိုညာတော့ဖြင့်မသုံးအဲ့လိုဟာတွေကိုမသုံးပြကြတာများတယ်ဒါဟိုဒီဟာကိုဒီလိုသုံးသင့်တယ်လို့သိပေမဲ့လည်းအဲကျွန်တော်ဒီအပေါ်ဒီပုံစံတိုင်းသုံးပြတာလည်းများတယ်ဘာလို့လဲဆိုရေးနေတဲ့အချိန်မှာအားကြောင့်သတိမထားမိဘူးအားကြောင့်ပြန်ခုနပြောအလုပ်ဖြစ်အောင်ရေးပြီးတော့မှ refer တာပြန်လုပ်တော့ဥပမာဒီຢာလေးဆိုတော့ဒီပုံစံလေးကြောင်းရိုက်တဲ့ခါကျရင် performance နည်းနည်းတက်သွားမယ်အဲဒီ optimize လုပ်ပြီးသားသွားမယ်ပေါ့နော်အားကြောင့်ဒီ refer ပြန်လုပ်တဲ့အချိန်ကျရင်ကျွန်တော်ကဒီလိုပုံစံလေးကိုမလုပ်တင်နဲ့အဲဒါကတော့သူနောက်တစ်ခုကကြတော့တော်ဒီကောက်ပြီးရဲ့အခါကျတော့ဒီ black ပေါ့နော်ဟိုမှာညာတော့ခင်ကျွန်တော်တို့ဒီကောင်ဘယ်ဟာတွေအတွက်မှာသုံးလဲဆိုတော့ကျွန်တော်ဒီ found select box တွေမှာသုံးလဲအဲ key ကိုကြောက်ပေါ့ကြတော့ id ရဲ့နောက်ပြီးတော့ဒီဘက်မှာ user ကို user ကိုမြင်ရတဲ့ဟာကိုကြတော့ကြော်ဒီ title ကိုပြရတယ်ပေါ့ဒါဆိုလို့ရှိရင်သူကပဲ post ရဲ့ဟိုဟာ title နဲ့ id နှစ်ခုလဲဆိုတော့ plug လုပ်လိုက်ဒါလည်းခုနကောင်လေးနဲ့အတူတူပဲသူကဒီဒီကားလုံးမလုပ်ထားပဲနဲ့အဲ့ဒီကနေပြီးဒီ collection တွေကနေပြီးတော့ plug ကိုသုံးလာတဲ့ဆိုင်အောက်ကပုံစံတိုင်းသုံးလာကျွန်တော်ဒီပို့ပြီးတော့အဆင်ပြေတယ်ဥမာဒါပေါ့နော်ကျွန်တော်ကဒီ user ကအဲ့ဒီထားတော့သူရဲ့ post တွေကိုပြမြားထားတော့delete လုပ်တယ်ပဲထားပါအဲ့ခါကျရင်သူဆက်လက်နေပြအဲရွေးပြီးအဲ့ကောင်ကမှ delete လုပ်တာဖြစ်ဥပမာ publish လုပ်တာဖြစ်ဖြစ်သူ့ရဲ့ user ရဲ့သက်ဆိုင်ရာပေါ့အဲ့ဒါဆိုရင်ကျွန်တော်တို့ကအဲ့မှာဒီ post အားလုံးကိုကျွန်တော်ကပြစေရလဲမလို့တဲ့ခါကျတော့ post data တွေအားလုံးကိုကျွန်တော်တို့ဒီလုပ်ပြီးအပေါ်ပုံစံတိုင်းလုပ်ပြီးတော့သုံးစေရလဲမလို့ဘာလို့လဲဆိုတော့သုံးလဲကျွန်တော်တို့လိုချင်တာအဓိက title နဲ့ id နှစ်ခုပဲပြီးပြီး title နဲ့ id ရရင်အဆင်ပြေပြီအဲ့တော့အပေါ်ပုံစံတိုင်းသုံးပြီးတော့ဟိုရှိသမျှဥပမာ id ရှိမှ title ရှိမှနောက်ပြီးတော့ဒီ content လို့အားဒီ created updated app ပါတယ်အများကြီးဒေတာအများကြီးရှိမယ်အဲ့ဒါတွေအားလုံးကိုကျွန်တော်က
ဒီမှာဟိုဘာဖြစ်နေရလဲအဲ့လိုမလုပ်ဘဲနဲ့ကျွန်တော်ဒီအောက်ကပုံစံတိုင်းရှင်ဒီမှာဆိုလည်းခုနကတည်းကကျွန်တော်ဒီအပွားနေပြီးတော့ collection တစ်ခုလုံးဆွဲထုတ်ပြီးတော့မှလုပ်တဲ့ဟာကဒီမှာကြားတယ်ဒီမှာကြားတော့သူ့ရဲ့တဝက်လောက်ပဲကြားတော့ဒါကလက်တော့တော့ကျွန်တော်လိုချင်တဲ့ title နဲ့ ID လေးရတယ်ဒါလည်းခုမှကြည့်မယ်ဆိုရင်ကျွန်တော်တို့ကဒါအကုန်လုံးအတူတူပဲအဲ့တော့ကျွန်တော်တို့လိုချင်တဲ့ဒီပုံစံလေးရအောင်တော့ကိုဒါကလည်းရှိသမျှ data အားလုံးကိုခေါင်းယူဟိုဘယ်လိုတော့မလဲဒီ relation object တွေကနေပဲတန်းပြီးတော့ sign လုပ်ပြီးတော့ဒီ match ဖြစ်တဲ့ဟိုဘုံစံကိုလည်းရေးရခါကြရင်ဒီ show performance ပို့ပြီးတော့ဖြစ်လာတော့ကျွန်တော်တို့ဒီအချိန်မှာဒီ e-wallet နဲ့ cash မှာပြောခဲ့တဲ့ဟာတော့ဒါဆိုလို့ရှိရင်ကျွန်တော်တို့က post တွေကိုကြိုင်ကြာရိုးရိုးပဲဟို lazy လုပ်နဲ့တော့သုံးလာတယ်တော့အဲဒီမှာကျွန်တော်တို့ရဲ့ budget တွေလည်းခေါ်လာတယ်ပြီးတော့ကြာတော့မှာဖြည့်ဒီရဲ့မှာကြာတော့ကျွန်တော်တို့ကအဲ post တွေရ user ရဲ့ဒီမှာဆိုတာတစ်ခုပဲရှိတာပါနော်ပုံမှန်ဆိုမှ tag လို့ပါတော့ပါလာမယ်ဆိုလို့ရှိရင်တော့ category လို့ပါအောင်ပါလာမယ်ဆိုရင်အကုန်လုံးတစ်ခေတ်နဲ့ relation တွေများလာပါအဲကြလို့ရှိရင်ဒီမှာ category ရှိတယ်ဆိုလို့ရှိရင်ဒီမှာ post ရဲ့ user ရဲ့ name ကိုလည်းပြမယ် category ရဲ့ name ကိုလည်းပြမယ်အဲနောက် tag တွေကိုလည်းပြမယ်ဆိုလို့ရှိရင်ဒီတစ်ခုထဲမှာတင်ဒီ loop တစ်ခုထဲမှာတင်အဲဒီကောင် relation တစ်ခါယူရမယ်နောက်ပြီးတော့ category တစ်ခါတစ်ခါယူရမယ်နောက်ဒီ tag တစ်ခါယူရမယ်သုံးခါဒါအဲ့မှာ data relation များရင်များတော့ပို့ပြီးတော့ performance ပို့ပြီးတော့ကြောက်ပါမှာပဲအဘ ्यू ကတော့ဒါတခုလည်းပဲဒီထဲမှာလို့တော့ဒီနေရဆိုရင်ကျွန်တော်ဒီမှာအဲ200ကျော်နော်220လောက်သွားတယ်အခုကကြတော့ဒီကတော့ဘာကလည်းရောဒီလေးစီးလုံးပေါ်ကနေဒီကလုံးနဲ့လုပ်တဲ့ခါကျရင်ဟိုဘာဒီညတော့ကလည်းဒီမှာ3ခုပဲရှိမယ်တိုင်းကလည်း134တော့လောက်ကြာသွားတော့နော်ဒါရှေ့ data အနေနဲ့များအောင်ဒီပြီးတော့ပုံသွားပါအဲဒီကကြတော့တခါတယ်ဒီမှာဆိုရင်သူက post ကို30ကြီးလိုက်တယ်ပြီးတော့အဲ့ဒီကနေပြီးတော့ user id တွေအားလုံးကိုရွေးထုတ်ပြီးတော့ user id တွေယူလိုက်တယ်ပြီးတော့မှဒါအဲလိုကပြန်ပြီးတော့သူကသူဒီ post ပါရှိရကောင် user id 1ဆိုရင်ဒီဘက်က user id 1ရဲ့ data နဲ့ပြန်ပြီးတော့ mapping ပြန်လုပ်ပြလိုက်ရပါဒါက OM ဒီအကုန်လုံးကတော့အဲ့ဒီ body ရတဲ့အတူတူပဲညာတော့ကျွန်တော်ဒီ user ပေါ့အဆိုလို့ရှိရင်ကျွန်တော်တို့က cash မလုပ်ဘဲနဲ့ your run ရတယ်ပေါ့နော်။ဒါ e-card လို့တော့သုံးထားတယ်။ cash မလုပ်တာအောင်။အော်ဒါက e-card နဲ့သုံးထားတဲ့ဒီ quality ကလည်း3ခုပဲရှိတော့မယ်။အဲဒီအချိန်ကလည်းဒီ100ကျော်လောက်ဝင်နေပဲရှိတော့။ဥတော့ format lazy လုပ်နေဆိုရင်200ကျော်လောက်သွားတဲ့ဟာလေးပြီးတော့ကျွန်တော်ဒီအဲ့တော့ cash လုပ်တဲ့ဟာကိုသွားကြည့်မယ်။သွားကြည့်ရင်ပါရီရအတူတူပဲတိုင်းကလည်း192ဒါ192ဆိုတာပထမဆုံးအတိုင်းကျွန်တော်ကဒါ cash မရှိသေးဘူးမရှိသေးတဲ့ခါကျတော့ database ကနေ query လုပ်ရတယ်ဒီမှာ query တုံးလို့ရှိတယ်ပြီးတော့မှ cash လုပ်တယ် cash လုပ်တဲ့အချိန်ပါသွားတယ်ဒီကောင်နည်းနည်းလေးပို့ပြီးကြာအဲပထမဆုံးတစ်ခေါက်ပဲဒီအဲ့တော့နောက်တစ်ခေါက်လာကြည့်ရတဲ့ခါကျရင် database query ရှိတော့တော့ဒီ130ပေါ့ဒါလူအများကြီးကနေဒါကဒီကောင်ဝင်ကြည့်နေလဲဒီတိုင်း database ကိုသွားပြီးတော့ကောနဲ့လို့ဆရာမလို့တော့ကောနဲ့လို့ဆရာမလို့ database တွေသွားရှာဆရာမလို့တော့ကြက်ချက်ရထွက်လာလိုက်ဟိုမှာကျွန်တော်ဒီ data တွေကိုအထုပ်တက်ထုပ်လဲထည့်ပြောပါတော့ကျွန်တော်ကဒီ PC လေးမွားစာကျဲနေအဲ့ဒါရအောင်အထုပ်တက်ထုပ်လဲထည့်တာပြီးတော့အဲ့ဒီ video လဲထည့်တာ Okay အဲ့တော့ဒီ video တွေကနေပြန်လိုက်အထုပ်တက်ထုပ်မဟုတ်ဘဲနဲ့အဲ့လိုပါ sheet မြန်နေရမှာကွာစာကျဲနေ PC တွေဟိုပါပုံမှန်ဆို database တွေကနေဆိုကျွန်တော်အဲ့လိုပုံစံတိုင်းပြန်လိုက်ကောက်နေရမှာဟုတ်အဲ့လိုမကောက်တော့ဘယ်တော့မှအထုပ်လေးရယူတာခါတယ်ပြီးတော့မှကောက်ဘူးတရအထုပ်တွေကပြန်ပြီးယူလိုက်ပေါ့အဲ့ဒါတော်ဒီတက်စ်ပါနော်
ခုရိုက်ကက်တွေပါလေကျွန်တော်ဒီလုံပြီးတော့မှာဒီမှာဆိုရင်ကျွန်တော်ဒါ post ကပေါ့လို့ဒါလေးခေါ်နေနေမှာကက်ထုတ်လာတယ်ခေါ်နေနေမှာကက်ထုတ်လာတော့ဒီလိုကျွန်တော်ကဥမာနောက်မှာ post အစ်တစ်ခုတင်လိုက်ပြီအစ်တစ်ခုတင်လိုက်ပြီဆိုရင်အဲ့ဒီကောင်ကဘာဖြစ်သွားလဲဆိုတော့ဒီအစ်တစ်ခုကဒီမှာ cash ကရှိနေတဲ့ခါကျတော့ဒီမှာဆိုရင် time ကဒီမှာ120ဆိုတာ2နာရီတောင်အဲ့2နာရီမကုန်ဘူးချင်းpost အတက်ကပေါ်လာမှာအဲ့တော့ဘာလို့ရလဲဆိုတော့ post အတက်တစ်ခု create လုပ်တာဖြစ်ဖြစ်ဥပမာ update လုပ်လိုက်တာဖြစ်ဖြစ် delete လုပ်လိုက်တာဖြစ်ဖြစ်အဲ့လိုမျိုးဆိုရင်ကျွန်တော်က cache ကိုပြန်ပြီးတော့အဲ့လုပ်တဲ့ action တွေမှာကျွန်တော်က cache ကိုပြန်ပြီးတော့ဒါ delete လုပ်ပြီးဖို့မမေ့ဖို့လိုတော့မေ့လို့ရှိရင်ဂျာတော့ဟိုဘက်မှာဖြတ်လိုက်ပြီးမဲ့လဲ cache ထဲမှာရှိနေတော့ဟိုကောင် cache ကနေပြန်ပေါ်လာပြီးတော့မပြတ်သွားရအောင်အဲ့ update လုပ်လိုက်လဲ update မဖြစ်ဘူးချင်းတချို့တွေကဂျာတော့ဒီ cache ကိုအဲ့အဲ့လိုမျိုးလုပ်တဲ့အခါကျတော့တစ်ခါလဲ delete လုပ်လိုက်တယ်ဟို cache ကိုပြန်ပြီးတော့အတက်လုပ်ရင်လုပ်လိုက်တော့တခါလေးလုံးလိုက်ဒါစာမဆိုင်မှာဟိုလိုတော့လုံးလိုက်အဲ့ခါကျတော့ shift frame ဝင်ကြည့်ရသူကကျတော့မြန်မြန်ဆန်ဆန်ကြည့်လို့ရတယ်ဒါတော့ကော့ကိုကြိုက်သလိုလုပ်လို့ရတာပေါ့နော်ဆုံးဖြတ်တာတော့ကော့ဟိုဟာဆုံးဖြတ်လို့ရတာပေါ့နော်ဒီဒါမဲ့ကော့ကိုတုံးတဲ့ဟိုဒါ frame မှာဝင်ကြည့်တဲ့သူအဆင်ပြေအောင်ဒါနောက်က back end ကနည်းနည်း back end ကြောင့်နည်းနည်းပိုကြာသွားတာပေါ့အဲ့ဒီဘိုင်းတော့ရှိမယ်အဲတကယ်လို့ကအဲ့လိုမဟုတ်ဘဲနဲ့ဒီအဲ့ဒီမျိုးပဲဟိုက application တခုပေါ့ web application တခုဆိုရင်တော့ဒါကျွန်တော်ကဒါပုံမှန်တိုင်းသွားသူဟိုဖြတ်တဲ့နေရာမှာဆိုရင်ပြန်ဖြတ်ချလိုက်သွားသူပထမဆုံးတစ်ခေါက်မှာသွားသူ cache ကိုပြန်ပြီးတော့ဆိုရင်အဲ့ဒါပို့ပြီးတော့အဆင်ပြေတယ ဒီကတော့ဒီအဲ့ဒီ quality နဲ့ဆိုင်တဲ့ဟာတွေကတော့ဒီ online မှာလည်း share ကြည့်ကြတော့တော်တော်များများရှိပါတယ်အဲ့ဒါဒါကျွန်တော်ကဟိုဥပမာလေးနဲ့ပဲဒီက3လောက်ပဲထည့်ရတယ်တော့အဲ့တော့အပြင်မှာ share ကြည့်မယ်ဆိုတော့ဒါအများကြီးရှိရသူတို့အခြားတချို့ကလည်းဆိုရင်ကြတော့လည်းကိုမသိတဲ့ဟာတွေလည်းရှိမယ်သိတဲ့ဟာတွေလည်းရှိမယ်အမျိုးစုံပဲပေါ့နော်အဲ့ဒီဟာလေးတွေကိုလိုက်နာနိုင်တော့သူကဒီ application ကဒီ optimize လုပ်ကြရအောင်နော်ဒါတော့ဆိုတာတော်တော်အလုပ်ဖြစ်အောင်ရေးဒီတော့မှာ refactor ပြန်လုပ်ဒါမြန်အောင်လုပ်ဆိုတဲ့ဘိုင်းပါလေဒီကောင်းလေးပါသွားတာပေါ့ညာနဲ့ဒီကနဲ့သုံးလာနည်းနည်းလေးကွာခြားသွားတာ ਨੇ FPSP ရပို့ပြီးတော့တက်လာပါမယ်စင်းတော့ scaling လုပ်တဲ့ဟာတွေကထည့်လာလို့ပဲဒါမဲ့အဲ့ဒီကောင်နေနေဆိုရင်ကြတော့အဲ့ဒီကောင်တွေကဆိုတာဒီကောင်တွေပူရှိပူရှိတဲ့အခါကျတော့အချိန်ရဟောပြောင်းဖို့အားကြောင့်ကျွန်တော်အဲ့ဒီ low balancing တွေပါတယ်ကြတော့သူက optimize လုပ်တာနဲ့ဆိုရင်သူကဒီ app ကို scale လုပ်တဲ့ဘိုင်းနေဆိုတော့ low balancer သုံးတဲ့အခါကျရင်တော့ဒီဟိုက database ကိုဘယ်လိုလုပ်မလဲအဲဒီ cache တွေတော့ကိုဘယ်လိုဟိုမျိုးလုပ်မလဲပေါ့နော်အဲ low balancerconfiguration တွေဘယ်လိုမျိုးလုပ်တင်လဲအဲ့ဒါတွေကိုအဲ့ကောင်တွေကျတော့ scaling ဆိုတာကြီးဆိုချင်ပါကြတော့ကျွန်တော်နားလေဒီ file မှာတော့ထည့်တော့မလားဟုတ်အခုဒီ optimization နဲ့ပတ်သက်ပြီးတော့ပြောချင်တာအားလုံးဒီလောက်ပဲအဲမေးရရှိရင်ကျွန်တော်မေးလို့ရပဲအခုကျွန်တော်ဒီ event ကိုပေါ့နော်ဟိုက sponsor ပေးထားတဲ့လူတွေရှိပါတယ်အော်တခုကတော့ greenway application ရပါနော်အဲ sponsor ပေးထားပါတယ်နောက်တခုကဟိုဟင်းချက်မယ်ตาเห็นเฉยเหมือนเนี่ยပြောပါလို့ပြောတော့ကိုပြည့်စုံရင်းအဲ तू อ่ะလဲဟိုစပွန်ဆာပေးတာရှိပါတယ်ဟုတ်ဒါလည်း तू ဟိုကနေပတ်သက်ပြီး optimization နဲ့ပတ်သက်ပြီးတော့ကြည့်ကြအောင်ရှင်းပြလို့ရပါဒါတွေကဒီတိုင်းရေးတဲ့ project PC တွေတွေမှာတိတ်မသိတော့တကယ် project အကြီးကြီးတွေ run ပြီဆိုရင်အဲအများစကားပြောရအများကြီးစကားပြောအဲ့ဒါတွေတိထားမှာတကယ်ဟိုကိုတွေအခုချိန်မှာကြည့်လိုက်တာ millisecond လေးတွေပဲa 2 millisecond ခုနပြောတဲ့ဟုတ် 1 millisecond under ဆိုတာတကယ်တမ်းဟိုဟာတော့မယ်ဆိုရင် multi client ဒီဝင်လာပြီဆိုရင်အဲ့ဒါတွေအရင်သိတာအများကြီးသိတာเนาะအဲ့တော့ဟိုဟာသူသိကြလားရှင်မေးပါ
ွားတယ်ကျွန်တော်ဘတ်တီးတာခုနကျွန်တော်လာပဲ miss တောင်းနေလားလာပဲ miss မတောင်းမဲ့ CDN နေတောင်းမဲ့ဆိုရင်ဘယ်ဟာကိုကောင်းလဲ CDN နေတောင်းတာလဲကောင်းတယ် CDN နေရကြတော့ cash ကဒီ browser cash ကြီးဟိုတော့ပါပြီးတော့ CDN တောင်းနေဆိုရင်အဲကျွန်တော်တို့ကျွန်တော်အရင်လို့တော့ project တစ်ခုမှာဆိုရင်ကျွန်တော်ကအဲ့ဒီကအဲ့ AWS တောင်းတဲ့ခါကျတော့အဲ့မှာပဲကျွန်တော်ဒီ file တွေနေ file တွေတော့ဒီအဲ့ဒီ CDN ကခံပြီးတော့နော်အဲ့ကောင်လေးတောင်းတဲ့ခါကျတော့ကျွန်တော်ကဒီကနေပြီးတော့ file အားလုံးက local မှာလဲ run လို့ဆီရမယ်အဆင်ပြေအောင်ဆိုပြီးတော့ကျွန်တော်တို့ကရှိသမျှတော့ဒီ miss နဲ့ပဲပါလို့တယ်ပြီးရင်ကျွန်တော်တို့က application အဲ့ဒီ application ကိုကျွန်တော်တို့က server deploy လုပ်တဲ့ခါကျရင်ကျွန်တော်တို့ကအဲ့ဒီဒီ core file တွေကို access file တွေကိုကျွန်တော်တို့က S3 ကိုအရင် push တယ်အဲ language အဲ့လိုအစ်စ်ပြန်ပြောင်းတင်လိုက်တယ်ဒီ image ကြီးပြောင်းလဲရှာဒီတဲ့ဟာတွေအားလုံးကိုတင်တယ်တင်ပြီးတော့ကတော့ကျွန်တော်ဒီ server ကို deploy လုပ်တယ်ပေါ့အဲ့ CDN တော့မယ်ဆိုတော့ CDN CDN တော့အဆင်ပဲပို့ပြီးအဆင်ပဲဒါပေမဲ့ CDN တော့နေနေရမှာခုနကပြောဆိုအဲ့ဒီကျွန်တော်ဒီဟိုမှာ bootstrap လို့ပြောဆိုလဲမှာ CDN တွေပါအကုန်ရှိပြီးသားပဲအဲ့တော့အဲ့ဒါတွေအားလုံး define ရင်းစီ light chain တွေပဲဆိုတော့ခုနကဒီထဲမှာတုံးတဲ့အခါကျတော့ခု local မှာတုံးတဲ့အခါကျတော့လည်းအဆင်ပြေတယ်အာနောက်ပြီးတော့ကျွန်တော်ဒီတချို့ပေါ့နော် override လောက်ရမယ်ဟာလေဟိုဟာ bootstrap ဆိုလို့ရှိရင်အဲ့ SAS ဆိုလို့ less လို့ရှိရယ်ဟိုကြိုက်တော်မူတည်ပြီးတော့ SAS ဆိုလဲဒါကျွန်တော်သူ့ override လုပ်ဖို့တော့ကဟို class တွေပြန်ရေးစရာမလိုတော့လေဟို variable override လုပ်လိုက်ရင်ကျွန်တော်ရအဲ့အဲ့လိုဟာတွေပေါ့အဲ့ဒီဟာတွေတော့ကြာကျွန်တော်ကဒီကျွန်တော်တို့ဒီမှာရှိနေမှာကျွန်တော်တို့ပြင်ရတာအဆင်ပြေတာဟုတ်သူ့ထဲမှာဆိုရင်ကျွန်တော်တို့က post ဟာကို style ထဲမှာ override ပြန်လုပ်ပြီးရေးကိုရေးရအောင်အဲ့လိုရေးကိုသက်တမ်းရေးရှိအောင်ဒီထဲမှာလုပ်လို့ရအောင်နော်ဒါပေမဲ့အဲ့ဒါတော့နည်းနည်းအဲ့ဒီ deploy လုပ်တဲ့ခါကျတော့နည်းနည်းဟိုဖြစ်သွားတာပေါ့ဟိုမန်နျူရယ်ကောက်ဒီအရင် upload တင်လိုက်ရတော့ရတာဟို screen ရေးရတာကြာတော့ပို့ပြီးတော့ညံ့အောင်ကြောင်းမိစလာရှိတာကျွန်တော်တို့အခုဒီ event နေရတော့ဟိုတကယ် direct အသုံးချရတဲ့ဟာတွေကိုရည်ရွယ်တာဆိုတော့တချို့တွေကြတော့အခုမှစပြီးလေ့လာကားလာဆိုတော့နည်းနည်းတချို့ဟာတွေနားလည်ဖို့တော့ခက်ခဲရှိနေမှာเนาะဒါပေမဲ့ချိန်တန်လာတဲ့အခါအဲ့ဒါတွေလိုလိုလိုလာပါလိမ့်မယ်အရင်အရေးကြီးပါလေနောက်တစ်ခုကဟိုကျွန်တော်ဒီ event ကိုကျင်းပခြင်းယူရဲ့ချက်ကိုယ်တိုင်ကဟောတော့ဒါဆိုလုပ်ငန်းဝင်နဲ့ဝင်နေသူလုပ်ငန်းဝင်ကအသိနေအဲ့ဒါတွေကတကယ်အဖို့တန်အဲ့လိုအချင်းချင်းပြောင်းဝေးမျှသွားတဲ့ခါကြတော့ရှိရင်အများကြီးအရင်ပထမ event မှာဆိုလို့ရှိရင်လည်းအဲ့ဒီကိုပြည့်စုံရင်းပြောသွားတဲ့အဲ့ဒီ BGS နဲ့ပတ်သက်တဲ့ဟာအတော်တော်ကြီးကိုအဖို့တန်တယ်ဒီစား step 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 ပြီးနေသွားတာเนาะအဲ့တော့ကိုယ့်ရဲ့လမ်းကြောင်းတွေအများကြီးတိုးသွားဖို့အတွက်အထောက်ပံ့ဖြစ်မယ်လို့ထင်ပါတယ်သိကျနာရှိသေးလားဟုတ်အချင်းโอเคအမေးမယ်ဟုတ်ပါအင်းနဲ့ဆင်းရဟိုဒီဘယ် column ဘယ်နှခုလောက်ဒီများတော့ဘယ်နှခုလောက်အများဆုံးလို့ဆင်းအဲ့ဒါ database ပေါ်ပဲမူတည်ရဟုတ်ပါဒီသက်ဆိုရင်ကျွန်တော်ကအမှကျွန်တော်ကဟိုဟာရှိတယ် comment တွေပဲရှိအဲ့မှာ user id တွေရော post id တွေရောနောက်တဲ့ id တွေနှစ်ခုသုံးခုပါအဲ့ relationship id တိုင်းကိုထုတ်ထားလိုက်လို့ဆင်းrelationship id တိုင်းကိုအဆင်ပြေလားဆိုတော့အဓိကတော့ index ကြီးကအများကြီးလုပ်တော့လည်းမကောင်းပါဘူး။ဥပမာခုနပြောတော့ကျွန်တော် user id ရှိပဲတခြားတော့ id တွေရှိအောင်ပဲ။အဲ့ဒီတဲမှာကအဲ့လိုအများကြီးဥပမာ5 6ခုတော့ရှိတယ်ဆိုရင်ကျွန်တော်တို့အဲ့ဒီ5 6ခုလုံးကိုလုံးမယ်ဆိုတော့ဥပမာတကယ်အရေးကြီးတာ2ခုတော့ကိုပဲလုံးထားတာပို့ပြီးတော့အဆင်ပြေတယ်။ဘာဖြစ်လို့ကျွန်တော်မင်းညာတော့တိုင်ပေါက်ရတယ်အဲ့ဒီ index ဆိုလို့ကျွန်တော်မင်းနဲ့လောက်ချာပေါ့လေ။အဲဟုတ်တယ်အဲ့ဒီဟာဒါမဲ့ region call နဲ့ကြောင်းလဲဟို index ထောက်လိုက်တာတော်တော်ကြီးပေါ့ဒါမဲ့ index ကြီးက data ထည့်ရင်တော့ပြဿနာရှိတယ်။ဟုတ်တယ်။ဟော data ထည့်ရင်ပြီးတော့ပြန်ပြီးတော့ index ပြန်ပေးလို့ရတယ်။ဟောပြန်ပြီးအကုန်ပြန် index ပြန်လို့ရတယ်။အဲကြောင့်ခုနကပြောဆိုဖို့အဓိကအဲ့ဒီ data ထည့်တဲ့နေရာမှာဖြစ်တာပဲ။ index ကြီးကအများကြီးလဲလုလဲလို့ထားအောင်အဲ့ဒါတော်တော်နဲ့မပြီးတော့။ဟောပြီးတော့ data ကဟိုနည်းတော့နည်းတဲ့အချိန်မှာမသိတာ။ဟို data record ကဟိုမှာတော်တော်များနေ။များနေပြီးတဲ့ခါကျတော့အဲ့မှာထည့်လိုက်ရင်တော်တော်နဲ့မပြီးတော့အလုံးလေးလေကျွန်တော်တို့ကျွန်တော်အဲ့ဒီကြုံရတာအဲ့ဒီ intensity ပြဿနာရယ်နောက်ပြီးတော့ပြီးတော့တကယ် live run live reading လုပ်နေတဲ့အခါရယ်ပေါ့နော်အဲ့အဲ့နှစ်ခုကြုံလာရင်ဖြစ်တဲ့ပြဿနာကြီးတွေ့ဘူးလေကြုံဘူးလေသူကပြဿနာဘာလို့ဖြစ်လဲဆိုတော့ဒီကသတင်းပို့စာလည်းတင်တယ်အဲ့သတင်းမှာအဲ့ရှေ့သတင်းကလည်း hot သိလားအဲ့တော့အဲ့ read ရတယ်တောက်လျှောက်ဟိုဟာ read ရတယ်တောက်လျှောက်ဝင်ဝင်တဲ့အချိန်မှာဒီဘက်ကပို့စာလည်းကောက်တယ်အတင်တဲ့ခါကျအဲ့နှစ်ခုကပိုင်းဖြစ်ပြီးတော့အဲ့မှာတွားရောဆာဗာအဲ့မနိုင်ကျွန်တော်အဲ့လိုကြတော့ဘယ်လိုများပြန်လုပ်လဲဆိုတော့ဒီကောက်ကမရိုက်သေးဘူးတိရ
ချက်ချင်းမ write တွေဟိုဘက်မှာရှိရဲ့ process က processing ကိုပြန်ပြီးတော့တိုင်းပြီးတော့မှအဆင်ပြေတဲ့အချိန်ကျမှပြန်ပြီးတော့ write တာမျိုးအဲ့လိုမျိုးတွေပါပြန်လုပ်ဖို့လိုတယ်။အဲ့အဲ့သတင်းတွေဆိုပူတည်တာ။တော့သတင်းကလည်းတော့ဇက်လိုက်တယ်။ဟိုဘက်ကလည်းဇက်လိုက် read တာ။တစ်ချက်တွင်လိုက်တာနဲ့ intensity ဆိုတော့အမှသွားရောပဲအကုန်ပြန်လုပ်တယ်။ပြန်လုပ်နေတဲ့အချိန်မှာ read နေအမှသွားကြုံ။အဲ့အဲ့အဲ့ဒါလေးတော့ပြန်ပြီးတော့စဉ်းစားဖို့လိုတယ်ပေါ့။နောက်တစ်ခုကသူညာလို့ queue လုပ်တဲ့ခါမှလေအကုန်ဒီဘက်လို့ရှိရင်ဘယ်လိုမှမဖြစ်ဘူး။ဒီကိလေကိုထည့်လိုက်တယ်။ဖေးဖြစ်သွားတာတော့ဘာလို့ဆိုလို့ရှိရင်ဘယ်လို trace ပဲထိုင်။ဟုတ်လား အဲ့ဒါဟိုဟော်ရီဇွန်တောလေး။ဒါပဲဟိုလို။တပီးရတယ်။မသိရပါဘူး။ဟော်ရီဇွန်ဖရီ။ဒါလည်းပြောဟိုပဲ Redis အတော့မလာဘူးလေ။ဟုတ်တယ် Redis တော့။အဲကြီးမှာ Redis ဟိုပဲအဲ AWS တို့ဘာအောင်ကြောင်းမရဘူး။ AWS တို့ဘာအောင်ကြာတော့လဲ။ကော့ဘူး။ဟာလုံးလိုက်။နောက်ဟိုရှိပါအဲ့မှာအဲ့ပါလေ supervisor လားသူရှိရလေအဲ့ကောင်လေး render တဲ့ခါကျရင်တော့အဲ့ကောင်လေးကနည်းနည်းပြန်အဆင်ပြေတယ်ဟောအဲ့အကြောင်းလို့သူအဲ့ horizon သူကလုံးလိုက်တာသူ့မှာလုံနေလို့သူကရေးလိုက်တာလေသူ့ဟိုမှာ force တို့မှာတော့သူကအဲ့ကျူးရအများကြီးကိုအဲ့ခါကျတော့ skip လောက်ပါဟုတ်တယ်ဟော horizon မှာပြန်ကြည့် horizon ကျတော့သူကဒီ record ရှိတာကို background fade ဆိုတာ fade ပြတဲ့ကောင်လေးပြန်ပြီးတော့ไรตัวอ่ะโจ้คอมเมนต์มาเนี่ยปาไปได้ล่ะตัวอ่ะโหรีทรายเปลี่ยนลงได้อ่ะรีทรายลงได้ครั้งจ้ะถ้าตัวอ่ะนี่จ้ะเรามารีทรายลงเลยว่าโหตะคู่ซัมติล้วนนี่แหละหาจ้ะเรา data ไม่ရှိတော့လို့ဖြစ်ဖြစ်ล้วนနေတဲ့កောင်នេះจ้ะတို့อ่ะပြဿနာရှိอ่ะအဲကြောင့်ตัวรีทรายလို့အများဆုံးမှာ9ချိန်ပေါ့9ချိန်ပြီးပြန်တော့ဒီကောင်မလုပ်တော့အဲလိုဟောကြတော့ဟိုပါဆိုရင်จ้ะတော့ loop ကြီးဖြစ်သွားပါလေဟိုအဲ့ဒါဘယ်လိုပဲဖြစ်ဘယ်နှခါပဲ run လုပ်မှာစာပါเจ้าပါเจ้าဘယ်နှခါမှာ data အဲ့ data မရှိတော့လို့ဘာလို့ဖြစ်ဖြစ်အများနဲ့အဲ့ command ကြီးကตั้งแต่ตัดเนี่ยจ้ะแล้วตัวลูกကြီးလို့ဖြစ်သွားပါဘူးအဲ့ retry လုပ်တဲ့အချိန်မတက်မထိုင်ကြတော့အဲကြောင့်တို့ကဒီ retry ပေါ့9ချိန်လောက်ပေါ့9ချိန်လောက်မလုပ်ဘူးဆိုရင်တော့လေအဲကောင်ကတစ်ခုလွဲနေလို့ပေါ့ငါကြီး desk ကရှိတော့တခြားဘူပါမြေချင်နေလေးပါစီးသေးလားလေโอเคဒါဆိုလို့ရှိရင်ကျေးဇူးတင်ပါတယ်